်းစီဘာနင်းစီလို့ဒီမှာချမ်းရှာရှင်နဲ့ငင်းမြတ်စကားခေါ်ဆိုလူနိုင်တဲ့ငါမြင်မြတ်ဟုတ်ဗျာဒါတင်းသာဝင်းကျော်ခေါ်နင်းစီဘာနင်းစီလို့ဟဲ့ဒါကြောက်ရဲ့ချမ်းမလုံနဲ့လာကမေးလာသူ့နောက်ကိုမလိုက်နဲ့ဒီကောင်ကငိမ့်ဆရာသားမဟုတ်သူ့ဖေရအေးရနှင်းချတာကြားပြီခမရဘူးသူကကျညာခိုင်းနေမဆာနေခေါ်လို့ဆိုပွားတော်မခေါ်မင်းဆောက်ချက်မရှိတော့လိုက်ကာနေတာနော်ကိုအဲ့လိုနားမထောင်လို့ခုနောက်လိုက်ခုနောက်လိုက်ခုနောက်လိုက်ဘာသာကနာမင်းနင်းစီကိုကမြင်မြန်ပြပါဟုတ်ကြောက်ကဓာကပြူးမြင်းမြတ်ငါပြူးတယ်ငါပြဲတယ်နောက်မှပြဲသွားနောက်ဖက်သွားပြဲသွားမင်းခေါ်တာမဟုတ်သူကစောက်ချက်မရှိတာကောင်ဟုတ်ဟုတ်အဲ့ဆိုရင်လိုက်မယ်လိုက်မလားဘောဘော်တွေကိုရွေးမလားကျမကိုရွေးမလားအဲ့နောက်ခုတည်းတစ်ခုပဲပြောဘလို့ဘလို့ဘလို့ရှင်ဘောဘော်တွေကိုရွေးမလားဘလို့ပြောနေဟာဘလို့လားကြောက်တော့မဖတ်ဘူးခင်ဗျဘာလို့ဖတ်တာစောက်မရှိနေကွာလူရှင်တော်ကစားဘာလို့ရှင်တော်ကတော့ကွာညာကြီးကအဓိကမဟုတ်ဘူးဒါအမြတ်ပဲဆရာတွေကတင်ထားတယ်ဒီလိုလုံးရမယ်ဆိုပြီးတော့မင်းမသိဘူးလားဘလို့ပြောလိုက်တယ်ကြောက်လဲအများထုတ်ပြရသေးဘူးမင်းကထုတ်တာများပြီတော့ငါထုတ်ဖို့မယ်မင်းထုတ်ပေါင်းများပြီရှင်ဘောဘော်တွေကိုဖြစ်မှာလားကျမကိုဖြစ်မှာကိုဘောဘော်တွေကိုကိုကမခွဲနိုင်ဘူးကိုဘောဘော်တွေကိုကိုကချစ်တယ်ဘောဘော်တွေကိုချစ်တယ်ဟာလာပါဟဲ့လေစိတ်ဆင်းရဲနေတယ်ဗျာမလီဝါတာတယ်အာရတယ်ကျနေတယ်ပြင်မယ်လို့လားပြလုံးမဲတင်းရတယ်မျိုးစိတ်ဆင်းရဲတယ်မျိုးဘာတီဦးကြောက်ကမှမြင်းမြတ်စေဟဲ့ငါမှမြင်းမြတ်စေဘာသာမြင်းမြတ်စေဟေးအားလုံးငယ်မြင်းမြတ်လေဟုတ်ကညာမြင်းမြတ်လေဟုတ်ပါတယ်